ก็คือมีดีบอกเนาะมันได้เพียงแค่ยาบอกมาเดียวได้เพียงแปลงไว้แค่ยาบอกมาพี่ดีบอก วันละป้อนแล้ววันมา那边那个呢？是啊，你看没有记录吧？ 那么，4-2去多少遍呢？4，两个那个4，你等我2吧，4-2吧。对，机会没好把握呢，变没有吧？两分钟。 快吧！是我。
2ပါ5 2ပါဗျာဆိုရင်တော့လေသုံးအောင်သင်ကတော့4ပြောင်းကလပ်သင်ကတော့5ပါဗျလေသုံးအောင်သင်စားပြပါပါဗျာ ဘာမှန်လားတော့ဒီနေ့ဘာနာမှုကလဲစာပစ်ချိန်ပါဗျာတို့ပြောင်းကလေး
တော်စင်စားပေးပါဗျာရှုံးထွက်မဟုတ်ဘူးလားနော်ဒါအုပ်စုဒါဖက်လေဒုတိယအုပ်စုဖက်လေခတ်နေရပါတော့နော်ဒီပွဲတွေကလည်းအရေးကြီးပါတယ်Fiber. Fiber. ဖြစ်နိုင်တဲ့အလုံးကိုတင်သွားတာတော့တကယ်ကိုကောင်းမှုလို့ဆိုရမယ်ဖိုက်ပါဆစ်ဖိုက်ပါပဲဗျာဟုတ်ပါဘူးဟုတ်လားဖိုက်ပါဒီအနေနဲ့တင်ဆောင်တဲ့ခွားတွေနဲ့ပဲကျွန်တော်တို့ဆိုရင်တော့အထစ်တို့အသေးရဲ့တက်မှတ်တွေကိုတော့တတ်ထားနိုင်လို့ဆိုရမယ်5 7 8 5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 5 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 5
အဲဒီဆိုရင်တော့ဟိုက်စရာတဲ့ကျင်းတူသွားတဲ့အတွက်အောင်းလေးတိုက်ချတဲ့နေရာမှာထိချက်မမှန်တဲ့အတွက်ဒီဆိုရင်တော့ fight စစ်ပါပဲ7-5 7-5ပါနော်ပေါင်းရတဲ့ကုသိုလ်တော့လေသုံးအောင်တင်းကတော့8မိနစ်ဝင်းစချိန်လာပါကြာ8မိနစ်ပြောင်ဟုတ်တယ်လက်ဒီပွဲကတော့လေသုံးအောင်နဲ့ညောက်သုံးအောင်ပါနော်ခလာဒီကဲခုဆိုရင်တော့ကျွန်တော်တို့ပြောင်းကလပ်ကကြီးတင်းနဲ့လေသုံးအောင်နဲ့တွဲဆင်းနေလာမှာတော့ခုဆိုရင်တော့လေသုံးအောင်တင်းက8မှတ်ဥပြောင်းကလပ်တင်းကတော့6မှတ်နဲ့
ကျွန်တော်လေတုံးအောင်တင်းအားထစ်စားပြပါဗျ။အေးစစ်ပါ။ဟုတ်ပါတယ်ကိုလေးကြီးပြောလို့ပါပဲ။ကောင်းပါလေ။စော်စစ်ကောင်းပါရဲ့။အေးစော်စစ်ကတော့သူ့ရဲ့ကောင်းမာယာလေးပဲသူဆိုရင်တော့လေတုံးအောင်တင်းရဲ့တက်မဲ့အမှတ်ကိုတော့ဟန်တားနိုင်ရတယ်။စစ်အေးပါတော်စင်းစားပြပါ။အရင်စေไอ้วิสุยเนาะซาบิเชไอ้เสร็จป่ะเออเออมาดิโอวันไลฟ์ก็มาดิไลฟ์เสร็จป่ะเสร็จไอ้ตาเสร็จไอ้ป่ะတော်စင်းစားပေးပါလေ။ဒီစရာစားပေးအောင်မယ်။အေးစစ်ပါပဲဗျာ။ဒီမှာ ready တက်လိုက်ပါတဲ့။ဒီမှာဒီမှာ ready တော့မလားတဲ့။ဟိုးကဲဒီစရာတယောက်ကြားသလုံးမှာတော့တို့ကတော့မှတ်ရချင်ပါတယ်နော်ကပ္ပူတက်တဲ့နေရာမှာပိုက်တိုးရတဲ့အတွက်9 7ဖြစ်သွားပါတယ်ကျတော့တည်းရတော့ပြီးသွားတယ်ညချင်းအဲဒီဆိုတော့တန်းဖြစ်ပါ့မလားဖြစ်ပါ့ဗျာတို့ကဆက်မက်ဒီပြန်ကလေးကရှောင်းမပါဗျာပြန်ကလေးကတော့အနားတောင်းနိုင်ကြနော်တိုင်းအောင်ပါတယ်ကဲဒီကြောင့်ကလေးတိုင်းအောင်ကောင်းဝင်ရင်တော့ပါတော့ကျွန်တော်တို့လည်းတိုင်းအောင်ပါဒီမှာလမ်းပြပြချောက်ပါတဲ့ရှောင်းတဲ့နေရာမှာအခုဆိုရင်တော့ဝေးသွားတဲ့အတွက်ကျွန်တော်တို့8000အောင်တင်းကတော့11ဦးပြောင်ကလပ်တကာကြီးတင်းကတော့စစ်ပါဗျာဟုတ်ပါတယ်ဆက်ပြီးချိန်ပါဘယ်လိုကြီးပြောလို့ပါပဲဗျာနေပင်မနေလဲစစ်ပါခလာတာစီမဆန်းအလို့ဆိုလဲနည်းနည်းအော်ပေးမယ်တော့မရှိအလို့လို့အော်ပေးမယ်အော်ပေးရတယ်စစ်အလဲမင်းပါတော့စစ်လဲမပေးပါဒါစီမင်းမဟုတ်ပါဘူးနော်ဒါဒုတိယအိတ်စုပတ်လေအော်ပေးပါစစ်ပါ။ဦး။အခုဆိုရင်တော့စားပစ်ပိုက်တူရအတွက်စားပစ်ချိန်ပါဗျ။စစ်အလဲမင်းမှာတော်စင်းစားပစ်ပါမယ်။အခုဆိုရင်တော့တော်စင်းစားပစ်ဝေးသွားပြန်ပြီနော်။လဲဘယ်စစ်ပါဗျာစစ်လဲဘယ်ပါနော်ဟုတ်ပါဘူးဟယ်လိုကဲအခုဆိုရင်တော့ကောစင်းအောင်လေးဘော့ကိုအဖြစ်တုံးတဲ့နေရာမှာတော့အခုအဘကလေတုံးအောင်ဒီတက်မဲ့အမှတ်ကိုတော့အဟံသားသားနိုင်ခဲ့တယ်ဗျာတော့ဘာလဲ။ဟုတ်ပါတယ်နော်။ပေါ်လေးရဲ့ဂျမ်းရဲ့လွင့်နေရတာ။ဒီမှာဘာတောက်တာလဲ။ဒီမှာ ready တောက်ပါရနော်။ 11 စစ်ပါဗျ။အဲဒါတော့အတင်းအထစ်စားပစ်ပါ။ဟ
ဒီပါလေနော်ဟုတ်ပါပါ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 ဟုတ
တဲ့ဘုဆိုရင်တော့တော့စင်းကပ်ဘလူးကပ်ဘလူးနေရာမှာတော့ကလေးလေးလူသားဝင်လာတော့ဖြစ်နေရတယ်ပါတယ်ကနော်ပြီးတော့ရဲတက်ချက်ကဘလူးတက်ချက်ဆင်လာမှာမသိဘူးကြနောက်၃កောင်နေရာမှာနောက်၃កောင်မှာတော့ကပ်ဘလူးနေရာမှာတော့ကလေးလေးဝင်ရောက်ကစားတော့တွေ့ရတယ်ဗျကဲဝဲဆပါကြเออดิซอยนะเซเว่นซาเฟ่ไปจับนี่จ่าได้ตัว7 11มา7 11มาရှင်ပြန်နေတွေ့ရတယ်ဗျ7 12ပါ7 12ပါเดี๋ยวเอา73มา7มาครับอย่างเตียนแล้วคะแนนมาครับเฮ้ยโหเซฟมาแล้วก็ชิดอายนะมันแน่คงได้นะตู้เวยไฟ6ไปตัวตัดปุ๊บครับဟုတ်ဟုတ် 7 ဖြစ်သွားပါเนาะဖြစ်သွားပါပြီအဲ့တော့ဆိုတော့7ဟုတ်ပါပြီကဲဘူးဆိုရင်တော့ဥပြောင်းကလေးကာကြီးတင်းတော်စင်စားပေးပါဟုတ်7ပါဘောမှာလည်းနော်တော်စင်ချောင်းလေးပုတ်ပြရတော့တဲဝင်ချောင်းလေးဘရော့ပေါ်ပုတ်ပြရတွေ့နေတယ်7ဟုတ်ပါတယ်ကောင်းပါတော့ပေါ်နေရတယ်
ော့ခြေလုံးမြောင်းနေလို့အရေးကြီးရမယ်နော်သူကတော့ချောက်ပြီးကြမ်းလွင့်နေမှာပြဟမ်ဘယ်လိုလဲ7ဟုတ်ပါเออกูสวยเนาะเออสวยเนาะเนาะที่ชื่อได้ไปก่อนเลยครับเนาะเนี่ยเราต้องเอาด้วยเกมมาเนาะได้เนี่ยเหมี่ยวเนี่ยตุ้ยเลยเนี่ยมาได้ก่อนเลยนายชื่อไว้เนาะกูไปเล่นกูไปเล่นเออเนาะเดี๋ยวไปเจตุเต็มมาก็ได้จริงเองล่ะญาติเกมมาเนาะโอเคป่ะเราเล่นเจตุมาจิมา